along ဘင်လာဘာလို့တော့ဆက်ပါတယ်အရောက်တိုင်းဖခင်ကောင်းကြည်ပေးပါစေဒီနေ့ခွင့်လွတ်ခြင်း၃မျိုးဆိုတဲ့ခေါင်းစဉ်နဲ့အလင်းပေးခြင်းပါတယ်ခွင့်လွတ်ခြင်း၃မျိုးဒီနေ့ဘုရားသခင်ယေရှုခရစ်တော်ဘုရားကိုကျွန်တော်ယုံကြည်လိုက်တဲ့အခါမှာယေရှုလက်ဝါးကားနိုင်မှာကျွန်တော်အသွေးအသေးခံပြီးအသွေးသွန်းတဲ့အခါမှာဒီအရာများကိုကျွန်တော်ယုံကြည်လိုက်တာ ਨੇ ကိုယ့်ရဲ့ကောင်းမှုအကျင့်ကိုအားမကိုပဲ เยซูရဲ့ကောင်းမှုအကျင့်ယေရှုပြုပေးတဲ့ကောင်းမှုကိုအာကိုချင်းယေရှုရဲ့အသွေးတော်ကိုအာကိုချင်းအားဖြင့်ကျွန်တော်တို့ကနော်ပါဖြစ်သွားလေဆိုရင်ထောက်ရခွင်လို့ချင်းခံရရတယ်အဲ့ဒီခွင်လို့ချင်းကထောက်ရဖြစ်ပါတယ်ခန္ဓာခွင်လို့လိုက်ခန္ဓာခွင်လို့ချင်းကိုပြန်ရုပ်သိမ်းလိုက်မဟုတ်ပါဘူးယေရှုကိုမိမြက်ကဲတင်ပိုင်ရှင်ပြီယုံကြည်လက်ခံတဲ့သူတိုင်းထောက်ရခွင်လို့ချင်းခံရရမယ်နံပါတ်တစ်တချက်အဲ့ဒါဟာဖခင်ကဘယ်တော့မှမယုံတင်ပါဘူး ဒီနေယု ji, y y ံရင်ဒီနေခွင်းလို့မယ်မနာဖန်မှာယုံရင်မနာဖန်မှာခွင်းလို့မယ်နောက်လာမယုံရင်နောက်လာမခွင်းလို့မယ်နောက်နေ့မှာယုံရင်နောက်နေ့မှာခွင်းလို့မယ်ခွင်းလို့ချင်းဒီကိုယ်ရဆုံးဖြတ်ချက်ဖြစ်တယ်ယေရှုခရစ်တော်ဘုရားဒီကျွန်တော်အတွယ်လက်ဝါးကားတိုင်းမှာအသေးအသေးခံပေးတာဖြစ်ပါတယ်လို့စိတ်နှလုံးထဲက용기ပြီးတော့ဘုရားကို용기မယ်ကိုယ့်အပြစ်များကိုပေါ်ပြတောင်းပန်မယ်ဝန်ချတောင်းပန်ပြီးဘုရားကို용기မယ်ဆိုရင်ထာဝရခွင့်လွှတ်ခြင်းခံရရမယ်အဲ့ဒါဟာဘုရားကနံပါတ်တစ်ချက်ထာဝရခွင့်လွှတ်ခြင်း နမနိဒချက်ကနေစင်ခွင့်လို့ချင်းနေစင်ခွင့်လို့ချင်းကတော့ကျွန်တော်နေ့တိုင်းဖယောင်းမိတ်ဓာရ်ဖွဲ့ဖို့လိုတယ်။ဖယောင်းရဲ့ပျော်ရှင်ချင်းဝါမြောက်ချင်းနဲ့လက်ခံဖို့လိုတယ်။ဖယောင်းစီကကောင်းကြီးတွေရယူဖို့လိုတဲ့အတွက်ကြောင့်ဖယောင်းရဲ့ခွင့်လို့နေစင်ခွင့်လို့ချင်းကိုလည်းကျွန်တော်တို့လိုအပ်ပါတယ်။သာရခွင့်လို့ချင်းဒီအတွေးတော်ကြောင့်တာဖယောင်းကခွင့်လို့တာဖြစ်တယ်ဖြစ်လို့နေစင်ခွင့်လို့ချင်းလည်းအတွေးတော်ကြောင့်တာဖယောင်းကခွင့်လို့တာဖြစ်ပါတယ်။ ကျွန်တော်တောင်းပါမယ်ဒီနေ့ကျွန်တော်မားပါပြီလို့တောင်းပါတဲ့အခါမှာဘုရားကအသွေးတော်နဲ့စေးကြောတယ်အကုံမေ့တယ်အပြစ်ကြီးလားတီလားနော်လူရှိမှပေါ်တယ်အပြစ်လားလူရှိမှမပေါ်တယ်အပြစ်လားဘယ်အပြစ်မျိုးမစုံဘုရားကချက်ချင်းခွင်ထုတ်တယ်တောင်းပါလိုက်တဲ့နယ်ဘုရားအသွေးတော်နဲ့စေးကြောတယ်တောင်းပါနဲ့စေးကြောတယ်တောင်းပါချင်းကနောက်ွယ်မှာစေးကြောမှုကလိုက်လာတာဖြစ်တယ်ကျွန်တော်အပြစ်ဘလောက်ပဲများနေပါစေဘလောက်ပဲကြီးနေပါစေနော် လူတွေခွင်လွတ်လွတ်မရနိုင်တဲ့အပြည့်အပြည့်ဖြစ်နေပါစေဒီနေ့ကိုဖះရှိမှာမာပြီးလို့တောင်းပန်တဲ့အခါမှာဖះကခွင်လွတ်လာဖြစ်တယ်အဲ့ဒီခွင်လွတ်ခြင်းကကျွန်တော်တို့ကိုပျော်ရွှင်ခြင်းပေးတယ်ဝမ်းမြောက်ခြင်းပေးတယ်ဖះနဲ့မိတ္တဟန်ရနော်အာအဆက်အသွယ်ပြန်ဖြစ်စေတယ်ပြီးတော့ကောင်းချီးကိုဖြစ်စေတယ်ခွင်လွတ်ခြင်းဖြစ်တယ်ယေရှုကပြောတယ်တင်းတို့ဟာသူများကိုခွင်မလွတ်ဘူးဆိုရင်အဖခမဲတော့ဖះကတင်းတို့ကိုခွင်မလွတ်ဘူးလို့ယေရှုပြောတဲ့စကားဒီအဲ့ဒါနေ့စဉ်ခွင်လွတ်ခြင်းဖြစ်ပါတယ်ဒါကြောင့်မို့ ພາລາຄຸນົນຈິນແລຢີຊູອະດ້ວຍດໍອາພິພະອການງານໂນກໂຄຄຸນົນແດງານໂນກກະອາກອະສູພະຢາມາຈີບູງານໂນກປະລောက်ກ້ານເຂດຕາແລພະຢາມາຈີບູງານໂນກປະລောက်ສູ້ເຂດຕາແລພະຢາມາຈີບູອະພິປະນັນຄາລົກເຂດຕາແລອະພິປະນັນມືລົກເຂດພະຢາມາຈີບູອະດ້ວຍດໍກູຈີພະຢາກချက်ຊິນເຊຈໍໄລຕາພິດແດດຸດຍາຄຸນົນຈິນແລອະດ້ວຍດໍອາພິຈົນໂນກກູຕ້ອງ နော jest, ်ရ no. like <itu? S 1> mm ှ hmm. to to ိတဲ mm ့ရ hmm. ှိလာတဲ့အခါမှာအဲ့ဒါဖရာရှင်ရဲ့ခွင့်လွတ်ချင်းနောက်တော်တို့မျိုးဖြစ်တယ်။ငါတို့ nucleon တားထဲမှာဖရာခွတ်တော်ဤစိတ်ထားတွေရောက်လာရှိောက်ရှိလာတယ်နော်ဖရာရဲ့အလိုတော်ကိုဆောင်တတ်လာတယ်ဖရာခိုင်းနှောင်ကိုလုတ်တတ်လာမယ်ဆိုရင်အဲ့ဒီခွင့်လွတ်ချင်းကနှစ်တထောင်ကာလမှခွတ်တော်နဲ့အတူအုတ်ဆိုးချင်းကိုဝင်စားရတဲ့ခွင့်လွတ်ချင်းဖြစ်ပါတယ်။ဒါကြောင့်မို့အဲ့ဒီခွင့်လွတ်ချင်းကငါတို့ဖရာပေါ်မှာငါတို့ရဲ့အသက်ရှင်ချင်း ဖျာใจနိဒတ်အရာမှာအသက်ရှင်ခြင်းဖျာခိုင်းတဲ့အလုပ်ကိုလုပ်ခြင်းအဖြစ်เนาะဖျာကငါတို့ရဲ့ဒီခွတ်တော်ငါတို့အထက်မှာရှိတဲ့ခွတ်တော်ရေးသဘောထားခွတ်တော်ရဲ့ကောင်းတော့အကျင့်ကိုငါတို့ထုတ်ဖော်လာတဲ့ခါမှာဖျာခင်ရဲ့ခွတ်မှုချင်းခံရပြီးတော့နှစ်ထောင်ကာလမှာယေရှုနဲ့အတူကျွန်တော်တို့เนาะအုပ်ဆိုးခြင်းကိုအခံရတဲ့เนาะအတူဝင်စားရတဲ့ခွတ်မှုချင်းဖြစ်ပါတယ်ဒါကြောင့်မူပထမခွတ်မှုချင်းဒီယေရှုအသွေးတော်အဖြစ်တာခွတ်မှုချင်းဖြစ်တဲ့ သူရခွင့်လွှတ်ခြင်း၄ယေရှုအသွေးတော်အဖြစ်ဖြစ်တယ်တောင်းပန်ဈေးကြောတယ်တောင်းပန်ဈေးကြောတယ်ပေနခါပဲမှမာတောင်းပန်ဈေးကြောတာဖြစ်တယ်နောက်ဆုံးအရာကားတော့ပါလေဆိုရင်ကိုယ့်ရဲ့ခွစ်တော်ပြေးတယ်ငါတို့ရဲ့စိတ်နဲ့စိတ်ထားခွစ်တော်ရဲ့စိတ်နဲ့စိတ်ထားရှိခြင်းအဖြစ်ခွင့်လွှတ်ခြင်းခံရပြီးမှခွစ်တော်နဲ့အတူနှစ်ထောင်ကာလမှဝင်စားရမှာဖြစ်တယ်ဒါကြောင့်မို့ဘုရားကပြောပါတယ်ကို့အပြစ်များကိုပေါ်ပြတောင်းပန်ရင်တဲ့ဘုရားကတစ္စာတရားရှိတယ်တဲ့အပြောင်းမချင်းတရားရှိတယ်တဲ့ မဟုတ်တဲ့ပြောနေတာဖြစ်တဲ့။နင်းတောင်းပိုင်ကခွန့်လို့မယ်ဆိုပြီးတော့ဖရာကကျွန်တော့ကိုပြောနေတာဖြစ်တယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်လူသားတိုင်းမှာဖရာရှိမှကိုအပြစ်လို့ချင်းခံရမယ်ဆိုရင်ကျွန်တော်ဝန်ချတောင်းပန်ဖို့လိုပါတယ်။เนาะဝန်ချတောင်းပန်ပြီးမှကျွန်တော်မှားပြီလို့ဖရာရှိမှတောင်းပန်မယ်ဆိုရင်ဖရာကကျွန်တော့ကိုခွန့်လို့ပြင်မှာကျွန်တော့ကိုကောင်းချီးတွေပေးမယ်ပျော်ရွှင်မှုတွေပေးမယ်ကြားမှချင်းတွေပေးမှာဖြစ်ပါတယ်။ဒါကြောင့်မို့သာဝနာခွန့်လို့ချင်းကြတော့လူတိုင်းရရှိပြီးဖြစ်တယ်ခွတ်တော့ကောင်ယုံကြည်တဲ့သူတိုင်း နော်သာရကေနင်ချင်းရှားပြဖြစ်တယ်နေ့စဉ်ကျွန်တော်ကေနင်ချင်းလို့တဲ့အတွက်ကြောင့်ဖယားခင်နဲ့မားတာရရရှိတယ်ဖယားခင်နဲ့ကျွန်တော်တို့ဇကားနဲ့မားတာရှိတယ်စိတ်နဲ့မားတာရှိတယ်သူများကိုမားတာတာရှိတယ်အဲ့ဒီအမားတွေကိုကျွန်တော်တို့ဖယားခင်ပေါ်ပြပြီဆိုရင်အများဆုံးဝင်ချတောင်းပါရမယ်အဲ့ဒီဝင်ချတောင်းပါပြီးပြီဆိုရင်ကြားမချင်းကလိုက်လာမှာဖြစ်တယ်ကောင်းကြီးကလိုက်လာမှာဖြစ်တယ်အဲ့ဒါဟာနေ့စဉ်နေ့မြဖယားရဲ့ခွင့်လို့ချင်းလို့ပါတယ်လူဖြစ်တော့ကြောင်းကျွန်တော်နေ့တိုင်းမတ်တတ်ပါတယ်နော်ရေချိုးပီးတဲ့လူကတော့ လာလျှောက်တဲ့အခါမှာခြေမှာဖုန်ပေးတယ်လေရေတော့ချိုးဆရာမလို့တော့ဘူးခြေထောက်မှာဖုန်ပေးတော့ကြောင့်ချိုးတော့ဆေးရမယ်အဲ့ဒါဟာနှိမ့်ဆင်ခွလွချင်းဖြစ်ပါတယ်နော်တကူလုံးကျွန်တော်တို့ကိုစေးကြောပေးတာဖြစ်တယ်သာရခွလွချင်းဆိုတော့တကူလုံးစေးကြောပေးလိုက်ပြီလွတ်သွားပြီ နေစီအသက်ရှင်တဲ့အတောကြောင့်ဖုန်တွေကပ်လာတဲ့ခါမှာခြစ်ဆေးရမယ်။ရေတော့ချိုးဆရမှလို့တော့ဘူး။ခြစ်ဆေးတဲ့ခါမှာအဲ့ဒီခြစ်ဆေးခြင်းကဖခင်ကကျွန်တော်ကိုနေ့တိုင်းနေ့တိုင်းခြစ်ဆေးပေးခြင်းဖြင့်ငါတို့ကိုခွင့်လွှတ်ပေးခြင်းဖြစ်တယ်။ဒါကြောင့်နေ့စီနေ့မြဖခင်ရဲ့ခွင့်လွှတ်ခြင်းကိုလည်းလို့ပါတယ်။နော်။ပြီးတဲ့ခါမှာလဲကျွန်တော်သာဝနာကာလမှနော်။ယေရှုပြီးရဲ့ဥပမာတွေမှာအများကြီးရှိတယ်။ရွေးနုတ်ခံရတဲ့အမျိုးဖယ်ထုတ်ခံရတဲ့အမျိုးနော်။ ज्येथौ ခ案内ရအမျိုးရွေးကောက်ခ案内ရအမျိုးအမေဒါအိမ်မှာခွဲတာဖြစ်တဲ့အဲ့ဒါကြောက်တော့ကျွန်တော်တို့ရအသက်ရှင်ခြင်းပုံစံပုံမှာဒီနေ့ဖះပေးထားတဲ့သုဂျေစုဖះပေးထားတဲ့အချိန်ဖះပေးထားတဲ့အဆွမ်းဖះပေးတဲ့ငွေကိုဖះရင်နိုင်ငံတော်တို့အတုံပြုံမယ်ဖះရင်အလိုတော်အတိုင်းငါတို့အသက်ရှင်မယ်ဖះချမှတ်ထားတဲ့နောက်ညယာမအတိုင်းအသက်ရှင်မယ်ဆိုရင်ဒီနေ့ကျွန်တော်ဤလောကကနေထွက်သွားလိုက်ခါမှာနှစ်ထောင်နှစ်သထောင်ကာလမှာထာမရကာလမှာယေရှုနဲ့အတူကျွန်တော်ဝင်စားရပြီးမှ ကျွန်တော်လူနဲ့ကြံစီရွေးမမြင်နိုင်တော့ကောင်းကြီးတွေကြီးမားတော့အမှုတွေဖရားကကျွန်တော်တို့ကိုတော့သာမြောက်ရက္ခနာမှာပြင်ဆင်ပေးမှဖြစ်ပါတယ်။ဒါကြောင့်ဒီမှာရှိတဲ့ယုံကြည်သူညီအစ်ကိုအယောက်စီတိုင်းအားပေးခြင်းပါပဲ။နောက်မှာတိတချဲ့ဘဒူမစိုးယေရှုကိုယုံကြည်လိုက်တဲ့ခွင်းနှုတ်ချင်းခံရပြီးအဲ့ဒါသာခွင်းနှုတ်ချင်းငရဲကျဆင်းရမှာမလို့တော့ဘူး။နောက်ကယ်တင်ခြင်းရတဲ့သူဖြစ်တယ်။နာမနစ်ချက်ချက်ကြတော့ကောင်းချီလိုတယ်ပျော်ရွှင်ခြင်းလိုတယ်ဝမ်းမြောက်ခြင်းလိုတယ်ဖရားနဲ့မိဒါအားဖွဲ့ဖို့လိုတဲ့အတောကြောင့်နေ့စဉ်တောင်းပန်ရင်နေ့စဉ်ဖရားခွင့်လို့မှာဖြစ်တယ်။ အရာတုဒိယခွင်လို့ချင်းနောက်ဆုံးခွင်လို့ချင်းကတော့ဘုရားပြေးထားတယ်เนาะကျွန်တော်တို့ရဲ့စိတ်နေစိတ်ထားကောင်းတော့အဖြစ်ဆိုင်ရတေကိုအတုံးပြုတ်ခြင်းအဖြစ်ထားမြောက်ရကာလာမှာဘုရားကကျွန်တော်တို့ကိုဒီအရာကိုကြည်ပြီးမှကျွန်တော်တို့ကိုခွင်လို့ပြီးမှเนาะညတထံကာလာမှာသူနဲ့အတူဝင်စားဖို့ဘုရားရှင်ကကျွန်တော်တို့ကိုအခွင့်ပေးမှဖြစ်ပါတယ်အရာတိုင်းအလင်းရကြပါစေဘုရားကောင်းချီးပေးပါစေယေရှုနာမဖြင့်ကောင်းချီးပေးပါれ